န်ကုန်မြို့တာကီတမြို့နယ်ကအသက်16နှစ်ကျော်သာရှိသေးတဲ့ဆယ်တန်းကျောင်းသားမောင်ဆန်းယူနိုင်ဟာကလေးစစ်သားအဖြစ်စုဆောင်ခြင်းခံရပါတယ်။တလာပိုင်းမှာဒါကလေးကဆက်သွယ်ရေးလာတယ်။သူအဲ့ဒီမှာရောက်နေပါလေ။မကွေးတိုင်းတောင်နင်းကြီးမြို့နယ်လက်ကျင်28မှာရောက်နေပါလေ။လက်ကျင်9မှာရောက်နေပါလေ။သူ့ရဲ့တသားအစ်နံပါတ်က28ဖြစ်ပါလေ။နာမည်လည်းနာမည်ရင်းမဟုတ်ပါဘူး။သူ့ကိုနာမည်ပြောင်းထားပါလေ။ကျိုးရကြအဲ့မှာကျွန်တော်အဲ့ခရီးကိုပြောပြဆက်ပြလိုက်တာကရတဲ့ခါကျသူတို့သူ့အုပ်ချုပ်တာဘယ်လိုလဲဆိုဘူကြီးငိမ့်ချမ်းဘူးတဲ့မောင်ဆန်းယူနိုင်ဟာ2012ခုနှစ်ဒီဇင်ဘာလ3ရက်နေ့ညကဘောလုံးမဲ့တွားရောက်ကြည့်ရှုရင်ဘူကြီးဟန်လေးဆိုသူကခေါ်ဆောင်သွားပြီးကလေးစစ်သားဖြစ်တုတ်သွင်းခဲ့တာပါဒါအပြင်မောင်ဆန်းယူနိုင်ဟာဆယ်နဲ့ဆာမွေပဲဖြစ်ဆိုဖို့အတွက်ခွန်နှမဲ့ကြပြီးသူလည်းဖြစ်ပါတယ်အဲ့ဒါကြောင့်လဲမဆန်းယူနိုင်ရဲ့အထက်ရာရှိဖြစ်တဲ့ဘူကြီးငိမ့်ချမ်းဘူကိုကလေးရဲ့အဖိုးဖြစ်တဲ့ဥအောင်ငိမ့်ကတွားရောက်တွေ့ဆုံပြီးမောင်ဆန်းယူနိုင်ကိုခေါ်ယူခွင့်ပြုဖို့ပြောဆိုခဲ့ပေမဲ့အဆင်မပြေခဲ့ပါဘူး။အဲ့ငိမ့်ချမ်းဘူနဲ့ကျွန်တော်ခေါ်တွေ့တွေ့တဲ့အခါကျငိမ့်ချမ်းဘူကအတွေ့ခံပါတယ်။အဲဘူကြီးလို့ကျွန်တော်အမီဆန်းယူနိုင်ခေါ်ထားအောင်တိုင်းဒီလက်ချင်းကြောင့်မရောက်နေလို့ဆိုလို့ဟုတ်တယ်တဲ့။အဲ့ဒါလည်းအရာရှိတယောက်လာတင်တော့တာအမိပါမဲ့ကလေးဆိုပြီးတော့လာတင်သွားတာ။အဲ့လာတင်သွားတဲ့တွေ့တဲ့သူကကျေတော့အပြည့်ပြည့်စုံတဲ့ဆိုင်းဆရာအပြည့်စုံပြီးသွားတယ်ဘယ်တဲ့ကျွန်တော်တို့ကထုတ်ပြလို့မရဘူးထုတ်ပြလို့မရဘူးတဲ့အဲ့တော့ခင်ဗျားတို့တွေ့ကျင်တယ်ဆိုရင်တော့တွေ့လို့ရမှာကလေးပြောင်းခုံလာဘူကြီးလို့ကျွန်တော်ပြပြသားလာပဲဘူကြီးနဲ့ကျွန်တော်ဆွေးနွေးမယ်ဒီကလေးကအသက်မပြည့်တာတကြောင်ဆောင်မိုးရဲ့ဆယ်တန်းပြည့်မဲ့တာတာရောတကြောင်အဲ့တော့ကျောင်းညလည်းလက်ချားနေတယ်ဘူကြီးကလေးကိုပြန်ရတဲ့အနေနဲ့ကျွန်တော်တို့ပြန်ရဖို့ကတော့မလဲဘူးတဲ့တင်းတန်းတက်နေဒီကိစ္စနဲ့ပတ်သက်လို့ ILO ကိုတွားရောက်တိုင်ကြားထားပေမဲ့လည်းအချိန်လေးလကျော်ကြာသွားသည့်အတိုင်းအကြောင်းမထူးသေးဘူးလို့လည်းဆိုပါရစေ။အဲ့လိုသူကပြောတယ်။တင်လာအဲ့လိုတက်နေပြီလို့ပြောတဲ့အခါကျတော့ကျွန်တော်ကကြောင်းကိုသွားတယ်။ကြောင်းကနေဘူကြီးငိမ့်ညံ့ကြီးကိုအဲ့ဒီနေ့ပဲဖုံးဆက်တယ်။ဖုံးဆက်တယ်တွဲလို့တော့ရပဲတဲ့ခလေးခေါ်ဖို့မစမ်းသာပါနဲ့။အဲ့လိုကျွန်တော်တို့ပြောတယ်။ပြောတော့ကျွန်တော်လည်းအဲ့ရတွဲပြောတာအခုကျွန်တော် ILO ရောက်တော့ ILO ရောက်တော့ ILO ပါလေအခုတိုင်ထားတာလေးလရှိပါပြီ။ဘာမှအကျိုးကြောင့်မတည်သေးဘူးအမှုတွဲတွေကထပြားနေတဲ့အတွက်စောက်ပါဘူးကျွန်တော်ပြောတယ်ခလေးကအခု6လပိုင်းတည့်ရနေဘူးတင်းနှန်းချင်းတော့အဲ့တင်းနှန်းချင်းပဲလို့ကျွန်တော်ကကြားရတယ်ဆိုတော့တင်းနှန်းပို့လိုက်ပြီးတက်မိခင်တိုင်ရောက်ရင်ပြန်ခေါ်လို့မရဘူးဆိုတော့ကျွန်တော်ရာတော်တို့ဆက်ဆက်လောက်စားပြီးရတယ်အဆက်ထဲမှာလည်းအတမပြည့်ပဲခလေးစစ်သားအဖြစ်စုဆောင်တာဟာတရားဥပဒေနဲ့မညီဘူးဆိုတာကိုလည်းသူကအခုလိုထောက်ပြခဲ့ပါတယ်ကျွန်တော်ပြောချင်တာဗိုလ်ချုပ်လှမင်းကျင်ရတာရှိတယ်ကျွန်တော်ဒီပါလေဒီဆိုင်ရောက်ကြည့်တယ်3လပိုင်း8ရဲ့3လပိုင်းကဒရဲစာတစ်ခုမှတွေ့ရတယ်။အဲ့ဒရဲစာလည်းကျွန်တော်ကုထားတယ်။အသက်မပြည့်ရင်လည်း25နှစ်အောက်18နှစ်အထက်မိဘအုပ်ထင်းသူသဘောတူမှသာလေတဲ့။သူကတက်တက်အုပ်ထင်းရပဲ။အခုကလေးကကျွန်တော်ကလေးကအသက်လည်းမပြည့်သေးတဲ့တွေ့အပေါ်နဲ့အောက်ကဆန့်ကျင်တဲ့မျိုးကြီးဖြစ်နေတယ်လို့ကျွန်တော်ပြောတယ်။ကျွန်တော်မြည်လေးကိုအနာဆုံးပြန်ရောက်ရှိရေး။နော်နိုင်ငံတော်အကြီးအကဲတွေထုတ်ထားတဲ့စာအရရောနိုင်ငံတော်အကြီးအကဲတွေတည်တည်ရင်းတယ်အကြောင်းလို့ကျွန်တော်အနာဆုံးကုညီပါလို့မိလျာနာကိုကျွန်တော်ထူးခြားရက်ခံပါတယ်မြန်မာနိုင်ငံမှာကလေးစစ်သားပပဖို့ဥပဒေတွေပြဋ္ဌာန်းပြီး ILO နဲ့ပူးပေါင်းဆောင်ရွက်နေပေမဲ့လည်းစစ်သားအဖြစ်စုဆောင်ခြင်းခံရတဲ့ကလေးတွေကတော့ရှိနေသေးဖြစ်ပါတယ်ခင်ဗျာ